ရှင်ရဲ့နာမတော်မြတ်ကိုချီးမွမ်းတယ်ဒီနေ့နေတာတက်မှာလဲဖျားသခင်ရဲ့ကောင်းမြတ်ခြင်းနှုတ်ကပတ်တော်တွေကိုပြန်လဲဝင်ငါတက်တေခံရတဲ့ခွင့်ကိုပြင်ဆင်ပေးတယ်ဖျားရှင်နာမတော်ပြီးဘုန်းကြီးပါစေကျွန်မဒီနေ့မနေ့မှာယူဆောင်လာတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့နှုတ်ခမ်းရဲ့အသီးဆိုပြီးမှကျွန်မနှုတ်ကပတ်တော်ခေါင်းစဉ်ထားချင်တာဖြစ်ပါတယ်ဟေရှာယအနာဂတိကျမ်းခန်းက
ည်းငါသည်နှုတ်ခမ်းအသီးကိုဖန်ဆင်း၏ဝေးသောသူ၌၎င်းနီးသောသူ၌၎င်းငြိမ်သက်ခြင်းဖြစ်စေငြိမ်သက်ခြင်းဖြစ်စေသူ၏အနာကိုငါပျောက်စေမည်ဟုထာဝရဘုရားမိန့်တော်မူ၏နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းပေါ်မှာဘုရားရှင်တစ်တဖန်ကောင်းကြီးပေးပါစေကျမတို့အတယောက်စီတိုင်းရဲ့အတ္တတာမှာဘုရားသခင်ကနေပြီးတော့မှကျမတို့ကိုအားလုံးရဲ့အတ္တတာမှာကျမတို့ကိုကောင်းမွန်တဲ့ဘုံတော်နှုတ်ကပတ်တော်တွေကိုပေးထားတယ်ဒါတွေမကပဲနဲ့ကျမတို့ရဲ့နှုတ်ရှာပါဇက်ကထွက်တဲ့တခွန်းစီတိုင်းပေါ်မှာဘုရားရဲ့ကောင်းကြီးဗိသိက်ကိုလည်းဘုရားကပေးထားတာဖြစ်ပါတယ်ဒီနေ့မနေ့မှကျမခွန်အားပေးခြင်းတယ်ကျမတို့ပြောတဲ့စကားတိုင်းမှာကျမတို့တင်ပြောတဲ့စကားတွေကိုဘုရားကနားထောင်ပြီးထိုအရာတွေကိုဖန်ဆင်းခြင်းဖြစ်တယ်ဆိုလို့ရှိရင်ဘုရားရဲ့ဖန်ဆင်းခြင်းလက်ရာတွေကိုကျမတို့မြင်ရတာဖြစ်တယ်ဘုရားသခင်ကဖြစ်စေဖြစ်စေဖြစ်စေဆိုပြီးတော့မှဘုရားရဲ့နှုတ်ထွက်စကားအဖြစ်ဘုရားသခင်ကလူသားတွေကိုအစဖန်ဆင်းကြတဲ့ကဘုရားကဖန်ဆင်းထားတာဖြစ်တယ်အဲ့ဒါကြောင့်တင်ရဲ့ဘဝမှာဘုရားရဲ့အပွက်တကိုးတွေကိုဘလို့အသက်သွင်းမလဲဆိုရင်တင်ရဲ့နှုတ်အဖြစ်ပဲဖြစ်ပါတယ်ထိုသုံးတဲ့စကားတိုင်းကကောင်းမွန်တဲ့စကားလုံးဖြစ်စေရမှာဖြစ်တယ်တစ်ကောအခန်းကြီးလေခန်းငယ်20မှာဖယားသခင်ရဲ့နိုင်ငံတော်ဟာတဲ့စကားနဲ့မတီဘူးတကိုးနိုင်တည်တယ်လို့ကျမ်းစာထဲမှာပြောထားပေမဲ့ကျမတို့ရဲ့ပြောလိုက်တဲ့စကားတခွန်းစီတိုင်းကတကိုးပါတဲ့စကားဖြစ်တယ်ဆိုရင်ကျမတို့ရဲ့အတ္တတာမှာကောင်းကြီးခံစားမယ်ဆိုတာကိုကျမယုံကြည်တာဖြစ်တယ်အဲ့ဒါကြောင့်ကျမကိုယ်နဲ့တခုခုလှုပ်တော့မယ်ကျမတို့ကိုပုံသွင်းတော့မယ်တင်းရဲ့နှုတ်ကိုအဆက်မပြတ်ပြောနေတယ်လို့ကျမတို့ဝန်ခံခြင်းအဖြစ်ဆုတောင်းခြင်းအဖြစ်စသောအရာများကဖွင့်ဟခြင်းပြောဆိုခြင်းပဲဖြစ်တာဆိုပြောဆိုခြင်းပဲဖြစ်တယ်ဆိုတော့ကျမဒီမနေ့မှပြောပြခြင်းတယ်ဟိဗျဲခန်းကြီး30အငယ်23မှာဗာပြောထားတယ်လဲဆိုတော့မျော်လင့်ခြင်းအကြောင်းကိုဝန်ခံ၍မတိမ်မရွေ့ပဲတည်ကြည်ကြကုန်အံ့အကြောင်းမူကဂတိထားတော်မူသောသူသည်တစ္ဆာနဲ့ပြည့်စုံတော်မူ၏ဆိုပြီးတော့မှကျမတို့ကိုဂတိပေးထားတာဖြစ်ပါတယ်နှုတ်ရဲ့တကောအဖြစ်တကောတော်ကလူသားတွေအားလုံးပေါ်မှာဖန်ဆင်းတဲ့အရာများတခါတလေမှာကျမတို့ကမထင်မှတ်တဲ့အချိန်မှာကျမတို့နှုတ်ကပြောလိုက်တဲ့စကားတခွန်းစီကသူတပားအတွက်အမှန်တကယ်ကောင်းကြီးဖြစ်သွားတယ်ဆိုတာကိုလည်းကျမတို့ရဲ့ဒီမျက်မြင်မှာကျမတို့အယံတွေ့ရတာဖြစ်ပါတယ်တချို့ကြရင်ပေါ့ပြောလိုက်တဲ့စကားကအမင်္ဂလာဖြစ်သွားတဲ့အခါမှာကိုရပြောတဲ့နှုတ်ရဲ့ကိုရဲ့စကားတိုင်းပေါ်မှာပဲမူတည်တာကိုကျမပြောပြချင်တာဖြစ်တယ်ဖခင်ရဲ့နှုတ်ထွက်စကားအရာအားလုံးကတော့ကျမတို့အတွက်ကောင်းကြီးဖြစ်တယ်ဟုတ်ပါတယ်တခါတလေမှာစဉ်းစားကြည့်ရအောင်မိတ်ဆွေတို့အပြင်မှာရှိတဲ့တိရိစ္ဆာန်တွေလည်းစကားပြောနိုင်ပါတယ်သူတို့ပြောနိုင်တဲ့စကားကတချို့ဆိုလို့ရှိရင်အိမ်မှာမွေးထားတဲ့ငှက်ကလေးတွေကျတူရွေးလေးတွေကစကားပြောနိုင်ကြတယ်သူတို့ပြောတဲ့အရာတွေအားလုံးကတင်ပေးတာတို့မဟုတ်သူတို့ကိုတစ်ခုတစ်ခုကိုစတိုက်စတိုက်ပြောပြီးတော့မှတင်ကြားခြင်းအဖြစ်သူတို့နှုတ်ကပြောတဲ့အရာတစ်ခုကိုပဲသူတို့ကပြောတတ်တာဖြစ်တယ်အဲ့ဒါကြောင့်ယုံကြည်တဲ့အရာမှာနှုတ်ကမပြောနိုင်တဲ့အရာကိုသူတို့ကဝန်မခံနိုင်ဘူးဆိုတာကိုကျမတို့တွေ့ရတာဖြစ်တယ်ဒါကြောင့်ကျမတို့ဘေးပဝန်းကျင်အတ္တမှာစာတယ်လည်းအများကြီးအလွတ်လုံနိုင်တယ်စာတယ်လည်းစကားပြောနိုင်တယ်စာရန်စကားပြောတယ်ဆိုတာကလည်းတစုံတယောက်အားဖြစ်တာသူကပြောနိုင်တယ်ဆိုတာကိုကျမတို့တွေ့ရတာဖြစ်တယ်သူ့မှာကျမတို့လိုစိတ်ဝိညာဉ်ကိုပြောရုံကလွဲပြီးတော့မှတရားဝင်သူကပြောခွင့်သူ့မှာမရှိပါဘူးစာရန်စီကလာတဲ့စကားတွေကလူတွေထံမှပဲလူတွေထံစီကနေပြီးမှပဲတစ်စစ်လာတဲ့အရာတွေကိုကျမတို့တွေ့ရတယ်အဲ့ဒါကြောင့်ကျမတို့လောကမှာရှိတဲ့လူတယောက်စီတိုင်းရဲ့အတ္တတာမှာကျမတို့ရဲ့နှုတ်ရှာပါဇက်ကိုကျမတို့ထိန်းရအောင်ကျမတို့ရဲ့နှုတ်ကထွက်တဲ့အရာဒီသူတပားအတွက်ကောင်းချီးဖြစ်တဲ့စကားလားသူတပားအတွက်အနှုတ်လက္ခဏာဆောင်တဲ့စကားလားဆိုတာကိုကျမတို့အတ္တတာမှာဆင်ခြင်ရအောင်ကျမတို့ပြောတဲ့စကားတိုင်းမနဲ့အရာထတာနဲ့နနဲ့တိုင်းကျမတို့ဘာကိုအရင်နှုတ်မွတ်တတ်တယ်လဲကျမတို့ရဲ့နှုတ်မွတ်တဲ့အရာကကျမတို့အယောက်စီတိုင်းရဲ့တနစ်တာလုံးအတွက်ကောင်းချီးဖြစ်လားမဖြစ်ဘူးလားဆိုတော့ကျမတို့ဆင်ခြင်ရအောင်ဒါကြောင့်ကျမတို့
ตีเย็นนู่นมาเลชี่เฉยนี่มาตีบัวก็บาเปียวนี่ตะเลยตีเย็นนู่นก็ผีรวยก็บาเลยสุดาโกจมารุสิ้นซาพี่รอมาจมารุสิ้นจินจ่ายอ๋อดีนี้จมาขวัญอาเป้เดเปียวได้สักกะลงหาจมารุเยบัวโกอะเย็นเปียงเลยสิบาเดจมารุหลุดอู้โกขวัญอาเป้เมจมารุก็ลูเรโกมันน่ะไตญูสู่พี่รอมาจมารุก็เปียวไล่ได้สกาฤาก็ไม่ก้าวน่ะผิดเดสุยิงจมารุเยขวัญอาเป้ได้สกาฤาก็ไม่ก้าวน่ะผิดตัวไหนจมารุก็ลูเรโกก้าวน่ะเปเปียวพี่รอมาจมารุขวัญอาเ
တိုးတက်သွားမှာဖြစ်တယ်တခါတလေမှာကျမတို့ရဲ့မိတ်ဆွေအချင်းချင်းတွေကျမတို့ကိုကျမတို့နဲ့တခါမှမမြင်ဘူးမသိဘူးတဲ့လူကိုကျမတို့ကိုမိတ်ဆက်ပေးတယ်မိတ်ဆက်ပေးတဲ့အခါမှာဒီလူကကောင်းတယ်လို့သူကအရင်ဆုံးပြောပဲဒီလူကဘလို့တော်တာဘလို့ကောင်းတာလို့ပြောလိုက်တဲ့စကားကကျမတို့ရဲ့ကျမတို့ကိုမိတ်ဆက်ပေးခံရတဲ့သူတွေရဲ့နှလုံးသားမှာလဲဩဒီလူကသူမကောင်းရင်နေပါစေသူရဲ့သူကမိတ်ဆက်ပေးတဲ့လူကကောင်းတယ်လို့မိတ်ဆက်ပေးတဲ့ခါမှာကျမတို့ရဲ့ကောင်းတဲ့မျက်လုံးကောင်းတဲ့အမြင်ကောင်းတဲ့စကားကောင်းတဲ့အတွေးခေါ်နဲ့ပဲကျမတို့ကသူ့ကိုကြည့်တက်တာဖြစ်တယ်။တချို့ကတခါတလေမှကျမတို့ကိုဒီလူနဲ့မိတ်ဆက်ပေးပြီးမှသူ့သွားလိုက်တဲ့ခါမှာသူကလေမကောင်းဘူး။သူကဘလို့ဖြစ်တာဘလို့ဖြစ်တာဆိုပြီးမှသူ့ကိုအနှုတ်လက္ခဏာဆန်တဲ့စကားနဲ့ကျမတို့ကိုမိတ်ဆက်ထားပေးရင်ကျမတို့ရဲ့ကြည်တဲ့မျက်လုံးတွေကျမတို့ရဲ့အတွေးခေါ်တွေကျမတို့ရဲ့အကြံစီတွေကျမတို့ကသူ့ကိုပြောမဲ့စကားတွေကမကောင်းတဲ့အတွေးခေါ်နဲ့ပဲကျမတို့ကသူ့ကိုကြည်နေတတ်တယ်။အဲဒါကြောင့်ချစ်တော်မိတ်ဆွေကျမတို့ရဲ့နှုတ်ထွက်စကားကအရင်အရေးကြီးတယ်ဆိုတော့ကိုကျမပြောပြချင်တယ်။ဒီနေ့ခွန်အားပေးချင်ပါတယ်။တင်ပြောနေသောစကားလုံးများကိုကျမတို့ပြောင်းလဲရအောင်ကျမတို့ရဲ့ဘဝသူကျမတို့ပြောတဲ့စကားတွေအားလုံးကကျမတို့ကနှုတ်ထွက်စကားအားလုံးကအကောင်းနေနဲ့ပဲပြောပြီးတော့မှကျမတို့ပြောင်းလဲရင်ကျမတို့ရဲ့ဘဝတစ်ခုလုံးလည်းပြောင်းလဲမှာဖြစ်ပါတယ်။တင်းဘဝမှာလည်းထူးခြားခြင်းတွေပြောင်းလဲခြင်းရင်တင်းရဲ့နှုတ်ထွက်စကားကလည်းပြောင်းလဲပြီးတော့မှသူတစ်ပါးကိုခြုံပိန်တဲ့စကားတင်းနှုတ်ကထွက်တဲ့စကားအာရအားလုံးကသူတစ်ပါးအတွက်ကောင်းကြီးဖြစ်တဲ့စကားကိုကျမတို့ပြောဆိုဝန်ခံနေဖို့အတွက်ကျမဒီနေ့မနေ့မှကျမခွန်အားပေးချင်တာဖြစ်ပါတယ်။အဲဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေများတင်းပြောတဲ့စကားလုံးဟာတင်းရဲ့ဘဝတစ်ခုလုံးကိုပြောင်းလဲစေတဲ့ကဲ့သို့ကျမတို့ရဲ့ကြားတဲ့လူတွေအားလုံးလည်းဘဝတစ်ခုလုံးပြောင်းလဲစေတဲ့စကားလုံးဖြစ်ဖို့အတွက်ကျမတို့ရဲ့နှုတ်ခမ်းရဲ့အသေးကိုထိမ့်သိမ့်ပြီးတော့မှကျမတို့ပြောဆိုဆက်ဆံပြီးတော့မှဖျားလန်းတဲ့ကိုဒီကျမတို့နဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုပို့ဆောင်ကြရအောင်ဆိုပြီးတော့မှနှုတ်ကပတ်တော်အနည်းငယ်လေးအဖြစ်ဝေငှတက်တည်ခင်ချင်တာဤများလောက်ဖြစ်ပါတယ်အရောက်စီတိုင်းပေါ်မှာဖျားရှိတက်တည်ဖန်ကောင်းကြီးပေးပါစေ